ုလဲစကားနေပေးယူရနာမို့ FC 3ကစတင်လုပ်ပါပြီခင်ဗျ First star 3ကကျွန်းနမ3 schedule plus အစားကျွန်းနမ4 manje ဝင်ရောက်လေးလေးကစားတာတွေ့ရပါတယ်ခင်ဗျအမိုတင်ရထားပြီးခံစင်မှုချစ်ဆမ်းမောင်းချင်းဒီကဲခတ်နေတယ်ကလန့်ပြလေးပေးထားတယ်မြခွန်းလေးဇဝိုင်းတွေ့ရနေညာဘက်ယွန်းထုတ်ကစားတယ်ကြော်ခိုင်ဝင်းရလာပြီးအောင်ချမ်းမိုးကလန့်ပြပေးထားတယ်ခင်ဗျချစ်ဆမ်းမောင်းချင်းဒီကဲခတ်တယ်ကလန့်ပြအနီးကပေးထားတယ်ခင်ဗျချီကိုတင်ထားတယ်ပိုင်ဆိုးပါခင်ဗျပိုင်ဆိုးရသွားပြီးကြော်ဖို့ကြိုးစားတယ်ဆက်စတာတင်ရတယောက်ရလာတယ်ခင်ဗျကန်တင်ထားတယ်ဝင်လေတူရောက်လာပြီးကြံရန်စူးစမ်းနေတယ်ခင်ဗျချီမီချီကန်တင်ထားတယ်ချောခိုင်ဝင်းလဲပို့ထားတယ်ထားတယ်ရလာပြီးချစ်ဆမ်းမောင်ဘတ်စတာအတင်းဖြောက်ထားတယ်လေလေပတ်တယ်ရသေးတယ်ခင်ဗျလေကိုပို့ထားတယ်ခွန်းလက်တွေရောက်လာပြီးကျို့ကန်တင်ထားတယ်ချစ်ဆမ်းမောင်ဖြောက်ပြီးတော့ညာဘက်ယုံပို့ထားတယ်ခင်ဗျဘတ်စတာအတင်းပြန်ရထားတယ်ပတ်စန်နောက်ကိုပြန်ပို့ထားတယ်မန်ချီကန်တင်ထားတယ်လိုက်နေတယ်ခင်ဗျကျန်ရန်လိုက်နေတယ်ဘုဒ္ဓမာရင်မင်းအောင်ပြီးပါခင်ဗျချစ်ဆမ်းမောင်ရလာပြီခင်ဗျကျွန်တော်မ55ချစ်ဆမ်းမောင်ပိုင်ဆိုးပါခင်ဗျပိုင်ဆိုးစင်းထားတယ်အောင်ချမ်းမိုးပါခင်ဗျအေးမိုးပါခင်ဗျကျော်ခိုင်ဝင်းဘိုးညာဘက်ညွန်ထုတ်ကစားတယ်ညာပိုင်ကျူကန်တင်ထားတယ်တမောင်ထွန်းအသိန်းကောင်းသောလေးတွေပတ်တယ်ရသေးတယ်ကိုပေးထားတယ်ရဲဇော်ထက်အောင်ကြိုးစားနေတယ်ခင်ဗျရန်ပိုက်ကံမလို့လို့တော့ဒါလေးဆွဲယူသွားတယ်ဒက်စတာပြန်ရထားတယ်ခင်ဗျဒက်စတာအသင်းဆန်စင်မှုတွေရတယ်မနာတမ်းဆက်ထုတ်ဖို့ကြိုးစားတယ်ပေါ့ခင်ဗျဒီတော့ပေါ့လုတ်ထားတယ်ခင်ဗျအေးမိုတော်မြောက်ချတာပြီးတယ်ကျွန်တော်မသိချင်တယ်မှာခင်ဗျရံပိုင်စင်းယူထားတယ်ကျွန်တော်စီယံမေဘယွန်းပို့ထားတယ်ခင်ဗျာချစ်ဆမ်းမောင်ရထားပြီးမြောက်ကန်နေထားတယ်ဘုသမလက်ကလွတ်ကြတယ်ကန်နေခင်ဗျာအေးမိုးလူစားပြီးကန်ပါတယ်ခင်ဗျာအစပုံးပြောင်းနဲ့ထိပြီးလဲထွက်သွားပြီးတော့ပြစ်တံပေါ်သတ်မှတ်ပြီးတော့ဘုလဲ့တန်ကြီးဘာရင်ရဇကာရီယာကျတော့တမပီးထားပါရစေ။ဆက်စပ်ဘောလုံးနဲ့ ठी ပေါ့။ငငယ်ပြည့်သွားတဲ့သဘောပါခင်ဗျ။ဘုဒ္ဓမရှာမကြံနေထားမယ်။ကြောက်နေတယ်။ဖက်စတာခေါင်းဦးတယ်ခင်ဗျ။တိုက်နေတယ်ပိုင်ဆိုးပါခင်ဗျ။ပိုင်ဆိုးကြိုးစားနေတယ်။ဒီတော့ဘော။ရအောင်တင်ရရပွင့်ရပါလေ။ပိုင်ဆိုးညောင်းမယ်ကြောက်ချတာပြီးအေးမိုးကြိုးစားနေတယ်ဒရက်စတာလုပြီးတော့ကန်တင်နာမှာကျွန်တော်မိတော့ပေါ်ဖြစ်တယ်ပေါ့ခင်ကြောက်ချတာပြီးတယ်ကြောက်ခိုင်ဝင်းပါခင်ဗျကြောက်ခိုင်ဝင်းကနေအေးမိုးခင်မောင်ထောမြောက်ကန်တင်နာတွေရန်ပိုင်လိုက်နေတယ်ခင်ဗျကျုံမောတမတ်ထားပါခင်ဗျာ။ရံပိုင်လူကျုံနေပါခင
စင်မှုရသေးတယ်။ဒါမှမဟုတ်ခြေထဲမှာခင်ဗျာဒီအောင်ချမ်းမိုးအောင်ချမ်းမိုးနဲ့ဒီမိုးနဲ့တွဲကစားတဲ့အီမိုကန်နေထားတယ်လိုက်နေခင်ဗျာပိုင်ဆိုးတယောက်တည်းလိုက်နေခင်ဗျာတယောက်တယောက်လိုက်တယ်ဒီအေရီယာအတွင်းရောက်လာပြီအန်တီနေတက်စားသင်းပြန်ရထားတယ်ဝင်လူတယ်ခင်ဗျာအောင်ချမ်းမိုးကြိုးစားတယ်အန်ထွက်လာတယ်ခင်ဗျာတက်စားသင်းအင်းဘိုးလူပြောယူထားတယ်ရံပိုင်လူပြထားတယ်ရံပိုင်မဲ့ရတယ်ခင်ဗျရံပိုင်ဂျမန်ကလည်းမပြထားပြီဒီမှာရှာမှမိတယ်ခင်ဗျဖက်စတာတင်ရှိ့ကန်ဒီနာမှာလူပြလွဲပြီးတော့ညနာဘိုးရတယ်ဖက်စတာတင်ဒီလူတွေရရနောက်ကန်လူပြန်ပြထားတယ်ခင်ဗျအလေကျောကစားလာပြီခင်ဗျကာမာပါခင်ဗျကာမာကလည်းပြပြီးထားတယ်ကာမာကန်နေထားပြီလိုက်နေတယ်ခင်ဗျလောက်ခိုင်ဝင်းရှိပါတယ်လောက်ခိုင်ဝင်းတက်စတာလွလွချူချူရထားတယ်ဘုသွင်းတာပဲခင်ဗျခုံးကာပါခင်ဗျပန်ကျက်ကဘုလိုဘောဖြစ်သွားတယ်ခင်ဗျပါတင်အောင်ချမ်းမိုးတရာဘုံတင်ရတော့ခိုင်ဝင်းဟိုညာပဲရုံလူကစားတယ်ဒီမောက်ထွန်းနာနာကန်နေလဲဘုသမထွက်ပြီးတော့ကာဝယ်လိုက်နေတယ်မဟုတ်ခင်ဗျာရောက်တက်သွားတယ်ခင်ဗျာညာလေးဘောင်းနဲ့တိုက်ပြီးထားတယ်အေးမိုးပါခင်ဗျာအေးမိုးတို့ပြီးတယ်ရံပိုင်ဒါလေးနောက်နဲ့ပေါက်ပြီးခဲ့တယ်လိုက်နေတယ်ခင်ဗျာလုံသွားပါပြီခင်ဗျာဘုလိုမောတတ်မှတ်ပါတယ်ရဲစော်ထက်အောင်ကျူးစားပါတယ်ခင်ဗျာမဆလီရေဇော်ထက်အောင်ဘုလုံးဘောဘုသမရှာမဒါစတာတင်အစမူမန်ဂျီကန်ဒီဒါတွေဘောနတိုက်ပြီးထားရေနာမောတင်ဖြတ်ပြီးတော့တင်ကောင်းဆောင်ခမောင်းထွန်းယူချတာပြီးတယ်ဝေလူရင်နဲ့ကျွန်တော်ဘေးထွက်ပေါ်ဖြစ်တယ်ခမဒီတော့ပေါ့ဒီတော့ဝန်တရားနှစ်ခွင့်ရပါတယ်တော့ချတာပြီးအောင်ချမ်းမိုးဆွေယူလာတယ်ရသေးတယ်ခမတို့ပြီးသွားခဲ့တယ်ရတယ်အင်းမိုးလူစားနေတယ်အောင်ချမ်းမိုးခမောင်းထွန်းစီလမ်းပို့ထားတယ်ခမခမောင်းထွန်းခမောင်းထွန်းပြီးလိုက်တာမှလာတယ်ဗျဝေလန်ကမ်းပြီကရှန်ထွက်သွားတယ်ခင်ဗျာဘုလုံဘောဟုံးကဟုံးကရထားတယ်တနေတာပြီဘတ်စတာတင်တို့ပြေးတယ်ရသေးတယ်ခင်ဗျာကူစားကြတယ်ခင်ဗျာစီပါကူရဖို့ကူစားနေတာတွေ့ရတယ်ခင်ဗျာအောင်ချမ်းဘုံအောင်ပြန်ပြေးထားတယ်ဆံဝင်ပို့ထားတယ်ဘတ်စတာဖြိုက်ပြေးလမ်းပို့တယ်ဘတ်စတာတင်အဲ့စိမြင့်ပြီးတော့ဈာနေတာတွေ့ရတယ်ခင်ဗျာ။ဒါစားစင်းခလမဲလေးပြေးထားတယ်။ဈာစင်းမှုပြန်ပြေးထားတယ်ခင်ဗျာ။ဈာချီထဲမှာပဲရှိပါသေးတယ်။ရောက်ကန်နေတာတွေ။ဒီမှာသင်းချီထဲရောက်သွားပြီခင်ဗျာ။ရောက်ခိုင်ဝင်းသင်းကောင်းတော့မောင်းထွန်။ရောက်ခိုင်ဝင်းသစ္စာမောင်ရပြီခင်ဗျာ။ဈာမောင်နေပိုင်စု။ပိုင်စုကခလမဲပြေးထားတယ်။ချမ်းမိုးပါခင်ဗျ။အောင်ချမ်းမိုးကျော်ရမန်ဆန်နေ။ဘုလဲစွမ်းတွေ့ရနေချင်းဒီကက်ခတ်နေတယ်။မတင်ထားတယ်။ပိုင်ဆိုးရောက်တယ်။ပိုင်ဆိုးတို့ပေးတယ်။အန်ထွက်လာတယ်။ကမ်းပြီခင်ဗျ။